Okay TBH Labs ကနေကြိုဆိုပါရစေဒီနေ့ကျွန်တော်ဗာပစ္စည်းကိုမှလည်း review လုပ်မှာမဟုတ်ဘူး knowledge အကြောင်းလေးနည်းနည်းတော့ပါတာပေါ့နော် tips and tricks လေးနည်းနည်းတော့ပါတာပေါ့ကျွန်တော်ရဲ့ experience အကြောင်းအဓိကပြောပြမှာပါဆိုတော့ TBH Labs က hack ခံလိုက်ရပါတယ် hack ခံလိုက်ရတယ်ဆိုတာ Facebook ပေါ်မှာတော့မဟုတ်ဘူးပေါ့နော် YouTube ပေါ်မှာတခုတည်းပဲတော်တော်များများလာမေးကြတယ်ဟိုရှာလို့မတွေ့တော့ဘူးဘာဖြစ်တာလဲ hack ခံရတာလာမေးကြတယ်ကျွန်တော်တေချာတဲ့အဖြေတစ်ခုကိုမပေးနိုင်သေးတဲ့အချိန်မို့လို့ကျွန်တော်အဲ့ဒါတွေကို reply မလုပ်ခဲ့ဘူးပေါ့နော်အခုကျတော့ဟိုအကုန်လုံးလည်းသိတဲ့နေထင်လို့ကျွန်တော်ရဲ့အတွေ့အကြုံကနေလည်းတစ်ခုခုသင်ခန်းစာရလိမ့်မယ်လို့ထင်လို့ကျွန်တော်ဗီဒီယိုလေးလုပ်လိုက်တယ်ပေါ့ဆိုတော့ဖြစ်တာဘယ်လိုဖြစ်တာလဲဆိုတော့ April 12 ရက်နေ့က12ရက်နေ့ကျွန်တော်တို့ဟိုလောက်ဖြစ်မှာပေါ့မနေ့အစိုးရဗျာမနေ့2နာရီလောက်ကြီးမှာကျွန်တော် TBH Labs YouTube ကနာမည်ပြောင်းသွားတယ်ပြီးတော့ logo ပြောင်းသွားတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုသူက public ကနေပြီးတော့ private တွေကိုပြောင်းလိုက်တယ်ပြောင်းလိုက်ပြီးတော့သူ့ဘက်ကသူ live တစ်ခုလွှင့်နေပေါ့နော်အဲ့ဒီ live ကဒီ crypto နဲ့ပတ်သက်တဲ့ live ဗျာဆိုတော့သူ့ရဲ့သဘောကဘယ်လိုမျိုးလဲဆိုတော့အဲ့ဒီ crypto live ကတကယ်အတူကြီးတခြားသူတယောက်က live လုပ်ထားတဲ့ဟာကိုဒါမှမဟုတ်ဗီဒီယိုတစ်ခုလုပ်ထားတဲ့ဟာကိုသူကသူ့ရဲ့ live အနေနဲ့အတူအယောင်လုပ်ပြီးတော့ okay ငါတို့ထဲမှာ crypto ဘယ်လောက်ထည့်မယ်ဆိုလို့ရှိရင်ငါတို့ကမင်းတို့ကိုဘယ်လောက်အကျိုးမြတ်ပြန်ပေးနိုင်တယ်ဘာညာအစရှိသမျိုးပဲ scam လုပ်တာပေါ့ကိုယ်စီကနေပြီးတော့ crypto scam လုပ်တာပေါ့အဲ့ဒီ live ကိုလွှင့်တယ်တကယ်တမ်းကအဲ့ဒီအချိန်ဒီမှာအဲ့လိုတွေဖြစ်နေတာကိုကျွန်တော်တို့ကလုံးဝမသိဘူးကျွန်တော်အဲ့ဒီအချိန်တုန်းကဆိုအိတ်နေတာဗျာသိလားဒီမြန်မာအချိန်တနာရီခွဲ2နာရီညတနာရီခွဲ2နာရီအချိန်ဆိုတော့ကျွန်တော်လည်းအိတ်နေတာအဲ့နောက်နေ့မနေ့မိုးလင်းတော့လည်းကျွန်တော်မသိဘူးအဲ့ဒါကို hack ခံထားရမှန်းလေမသိဘူးဘာ notification မှလည်းမဝင်ဘူးဟိုဟာကျတော့ည6နာရီဝန်းကျင်လောက်ကျတော့ကျွန်တော်7နာရီခွဲအတွက်ဗီဒီယိုတင်မယ်ဆိုတဲ့အချိန်ကြည့်လိုက်တော့ TBH Labs မှာကိုက admin မဟုတ်နေတော့ဘူးအဲ့နဲ့ဘယ်လိုဖြစ်လဲမသိဘူးပေါ့နော်ငါပြန်သွားကြည့်လိုက်အောင်အဲ့ဒီအချိန်ကဘာမှဖြစ်သေးဘူးဟိုဘာမှလည်းဟိုစိုးရိမ်တာတွေပူပန်တာတွေလည်းမဖြစ်ဘူးကို့မှာလည်းနည်းနည်းစားအဲ့ဒါ TBH Labs ဆိုပြီးတော့ YouTube မှာရှာကြည့်တယ် TBH Labs တခုလုံးမှမရှိတော့ဘူးအဲ့ဒီမှာတော့ကိုကနည်းနည်းလန့်သွားပြီပေါ့နော်ပုံမှန်အားဖြင့်ကျွန်တော်တို့YouTube မှာ copyright claim မိတာပဲဖြစ်ဖြစ် copyright strike ထိတာပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ email တွေဝင်တယ်ဗျာကိုစီကို notification တွေ email တွေဝင်တယ်အခုကဘာ email မှာဘာ notification မှလည်းမဝင်ဘူး channel ကြီးတစ်ခုလုံးကလည်းမတွေ့တော့ဘူးအဲ့ဒါနဲ့ကျွန်တော်အဲ့နေ့မတိုင်ခင်မနေ့ကတင်ထားတဲ့ဗီဒီယိုတစ်ခုပေါ့နော်အဲ့ဒါကို link ကိုသွားထည့်ကြည့်လိုက်တယ်ဟို link ကို copy paste လုပ်ကြည့်လိုက်တော့ this video is set to private တဲ့အဲ့ဒီမှာတော့ကျွန်တော်သဘောပေါက်လိုက်ပြီ okay ဒါကတော့hack တော့ခံလိုက်ရပြီပေါ့နော်ဒါပေမဲ့ hack ခံလိုက်ရပြီဆိုပေမဲ့ပြဿနာပါလဲဆိုတော့ကျွန်တော်တို့ YouTube ဆိုတာကျွန်တော်တို့ Gmail account အနေနဲ့ဟိုဖြစ်ရတာဟို manage လုပ်ရတာဟို Google account နဲ့ပဲ manage လုပ်ရတာဟိုကျွန်တော်ရဲ့ Google account ကလည်း two factor authentication ဘာညာ advanced security ဘာညာအကုန် secure လုပ်ပြီးသားဗျာ password ကလည်း strong password ရှိတယ် OTP ဘာညာလည်းကိုယ့်စီကိုလည်းလာတောင်းတာမျိုးမရှိဘူးကိုယ့်ရဲ့ activity log တွေပါတွေဝင်ကြည့်လိုက်တယ်ဘယ်နေရာနေပြီးတော့ login လုပ်ထားလဲဘယ် device ကနေ login လုပ်ထားလဲအကုန်လုံးကကိုယ်ကြီးပဲဗျာဆိုလိုချင်တာတခုမှ security breach မရှိထားဘူးပေါ့နော်ဟာ security breach လည်းမရှိထားဘဲနဲ့ဒီ channel ကဘယ်လိုဖြစ်ပြီးတော့ hack ခံလိုက်ရလဲပေါ့နော်အဲ့ဒါကိုကျွန်တော်စဉ်းစားအဲ့နဲ့အဖြေရှာမရဘူးအဲ့ဒီအချိန်မှာလေဟို hack ခံလိုက်ရပြီဆိုပြီးတော့ပဲသိတာဗျာသိလားနာမည်ပြောင်းသွားတယ်လို့ပုံပြောင်းသွားတယ်လို့အဲ့ဒါတွေကိုမသိဘူးအဲ့ဒါတွေကိုကိုတယောက်ကကျွန်တော်ကိုဟို TBH Labs မှာရောကျွန်တော်ရဲ့ personal မှာရောသူ screenshot တွေနဲ့လာပို့ပေးထားတယ်ပေါ့နော် okay ဒီလိုတော့ဖြစ်တယ် crypto live ကြီးလွှင့်နေတာတွေ့လို့မသိငါတို့သူဝင်ကြည့်လိုက်တဲ့အခါမှာဒါ TBH Labs page ကြီးဖြစ်နေတယ်ပေါ့နော်နာမည်က micro strategy SEO ဘာညာပြောင်းထားပြီပေါ့အဲ့ဒါကိုကျွန်တော်အဲ့တော့မှတွေ့တယ်အဲ့တော့မှokay ဒါဆိုလို့ရှိရင်ဒါ hijack လုပ်သွားတယ်ဒီလိုကြီးပြောင်းသွားတယ်ဆိုတာကိုသဘောပေါက်တယ်ပေါ့နော်ဒါပေမဲ့အဲ့ဒီအချိန်ထိမှာကျွန်တော်မှဟိုအဖြေမရှိဘူးကြာဘယ်လိုဖြစ်တာလဲဆိုတာလည်းမသိဘူးဘယ်ကနေဖြစ်တာလဲဆိုတာလည်းမသိဘူးအဲ့ဒါနဲ့ကျွန်တော်တို့ appeal လုပ်လိုက်တယ်ပေါ့နော်ငါတို့ hack ခံရပါတယ်ငါတို့အခု channel ကြီးမရှိတော့ပါဘူးအဲ့ဒါပြန်ပေးပါပေါ့နော်ဆိုလိုရင်းကတော့ရှင်းပြောရရင်အဲ့မှာ form တွေဖြည့်ရတယ်ဗျာအဲ့ဒါတွေဖြည့်ပြီးသွားတဲ့အချိန်ကြတော့မှကျွန်တော်မတင်ငါလို့ပေါ့နော် Gmail တွေကိုဝင်တယ် Gmail တွေကိုဝင်ပြီးတော့ YouTube လို့ keyword ရှာထည့်လိုက်တော့မှဒီ live ကိုလွှင့်ထားတာနေပြီးတော့ဒီ live ကနေပြီးတော့ community guideline နဲ့ညှိပြီးတော့ဒီ channel ကိုအပီးပိုင်ဖြုတ်ချလိုက်ကြအောင်ပေါ့နော်အဲ့ဒါကိုကျွန်တော်တို့သွားတွေ့တယ်ပြဿနာပါလဲဆိုတော့ကျွန်တော်ရဲ့ inbox ထဲမှာမရောက်နေပဲနဲ့ဘာဖြစ်လို့ YouTube လို့ရှာလိုက်တော့မှသွားတွေ့တာလဲအဲ့ဒါကိုမပြောတတ်ဘူးအရင်ကဆိုပုံမှန်ဝင်နေကြဗျာသိလားကျွန်တော်မှာ explanation တစ်ခုပဲရှိတယ်
အရင်ကကြတော့ကျွန်တော်ရဲ့ channel နာမည်က TBH Labs ဗျာအခုကျတော့ TBH Labs အနေနဲ့မဟုတ်ဘဲနဲ့ micro strategy ကိုဂွင်းစားဂွင်းပိတ် SEO ဘာညာလုပ်လိုက်တော့အဲ့ဒါကို spam လို့များ auto သတ်မှတ်လိုက်သလားပေါ့နော်ဒါပေမဲ့အဲ့ဒါလည်းဖြစ်နိုင်ချေအရင်နေတယ်ဗျာဘာလို့လဲဆိုတော့ sender ကဒါ YouTube ကိုယ်တိုင်ကနေပို့တာဗျာဆိုတော့ဒါ sender email address က verify ဖြစ်ပြီးသားဆိုတော့အဲ့လို spam လို့ auto သတ်မှတ်လိုက်တာလည်းမဖြစ်နိုင်ဘူးလို့တော့ထင်တာပဲအဲ့ဒါကျွန်တော်တို့ထားလိုက်ပါတော့ appeal တင်လိုက်တယ်ပေါ့နော် appeal တင်လိုက်ပြီးတော့နောက်တရက်လောက်နေတော့သူတို့က reply ပြန်တယ်ပေါ့နော်ဟုတ်တယ်မင်းရဲ့ channel hijack အလုပ်ခံလိုက်ရတယ်ဆိုတော့ကျွန်တော်လည်းမေးလိုက်တာပေါ့နော် okay ဘယ်လိုဖြစ်တာလဲချက်ကြည့်ပေးလို့ရမလားဆိုတော့ပြောတယ်ဟိုငါတို့ကဒီ account recovery လုပ်ပေးတဲ့ channel recovery လုပ်ပေးတဲ့ဟာပဲငါတို့လုပ်ပေးတာတဲ့ဘယ်ကနေဘယ်လိုပါသွားလဲဆိုတော့ငါတို့မသိဘူးတဲ့ငါတို့မကြည့်ပေးနိုင်ဘူးပေါ့နော်ဒါပေမဲ့ဒီ account ကနေပြီးတော့တစ်ဆင့်ပါသွားတာဆိုပြီးတော့ကျွန်တော်တို့ရဲ့ဒီ TBH Labs မှာအရင်ကလုပ်ခဲ့တဲ့ ex employee တယောက်ပေါ့နော်သူရဲ့ဟို account ကိုတော့တွေ့တယ်အဲ့တော့မှဟိုဖြစ်သွားတာပေါ့နော်သဘောပေါက်သွားတာဘာလဲဆိုတော့ YouTube က permission ပေးတာတွေက Facebook တော့မကောင်းဆိုလိုချင်တာဗျာ Facebook မှာဆိုကျွန်တော်တို့နာမည်တွေပါတယ်ချိန်မယ်ဆိုလို့ရှိရင်အဲ့လောက်မလွယ်ဘူးညာသိလားသူတို့ဟိုတင်ပေးဘာညာပြန်ဆောင်ဟို approval ကြတော့မှပြောင်းလို့ရတာတို့ဘယ်လောက်မှဘယ်နှချိန်မှပြောင်းလို့ရတာတော့အဲ့ဒါမျိုးရှိတယ်ပြီးတော့ page transparency ဘာညာလည်းရှိတယ်ဗျာဘယ်တော့ကတီထောင်ထားတာတို့နာမည်ဘယ်တော့ကနေဘယ်လိုပြောင်းဘူးတယ်တို့အဲ့ဒါတွေပြန်ကြည့်လို့ရတယ် YouTube မှာအဲ့ဒါတွေကြည့်လို့မရဘူးပြီးတော့ကျွန်တော်ကအဲ့ဒီ ex employee ကိုပေးထားတဲ့ permission ကဒါ admin အနေနဲ့ owner အနေနဲ့မဟုတ်ဘူးဗျာသိလား manager အနေနဲ့ဆိုတော့ manager တယောက်အနေနဲ့လုပ်လို့ရတဲ့ permission ကိုကျွန်တော်မကြည့်ထားမိတာပေါ့နော်သူက channel နာမည်လည်းပြောင်းလို့ရတယ် video တွေကိုလည်းဖြုတ်ချလို့ရတယ် logo နာမည်တွေလည်းပြောင်းလို့ရတယ်အဲ့ဒါကြီးကနည်းနည်းများလွန်းတယ်လို့ထင်တယ်ဗျာသိလားအဲ့ဒီထက်နေနဲ့ permission လည်းပေးလို့မရဘူးဒါကျွန်တော်အခုတခုသဘောပေါက်သွားတဲ့ဟာပေါ့နော်ဆိုတော့ကျွန်တော်လည်းအဲ့ဒါနဲ့ channel ပြန်ရတဲ့အထိစောင့်လိုက်တယ်ပေါ့ channel ပြန်ရသွားတော့မှအကုန်လုံးအဆင်ပြေသွားပြီဆိုတော့မှကျွန်တော်လည်းအဲ့ဒီ example ကိုကျွန်တော်ပြန်သွားမေးတာပေါ့နော်ဘယ်လိုဖြစ်တာလဲဒီလိုဟို account hack ခံလိုက်ရတာလားဒီ video လေးလုံးမလို့ပေါ့နော်ဘယ်လိုဖြစ်တာလဲပြောပြလို့ရမလားဆိုတော့သူလည်းတီးတီးချာချာတော့ဟိုလုံးဝဘယ်နေရာကနေပါသွားတယ်ဆိုပြီးတော့မသိဘူးဗျာသိလားသူထင်တာကတော့ဒီ pirated software တွေပေါ့နော်အဲ့ဒီ pirated software တွေ down ရနေပြီးတော့အဲ့ရ phishing link တစ်ခုနဲ့ထိသွားတာလို့သူကိုထင်တယ်ပေါ့နော်သူလည်း ODB တော့ခံရတယ်တဲ့အဲ့ဒါကိုဘယ်လိုပါသွားလဲတော့မသိဘူးပေါ့ဆိုတော့အဲ့မှာကျွန်တော်ဟိုနောက်တစ်ခုထပ်ဝင်လာတာရှိတယ်အတွေ့အကြုံ TBH Labs ကို तू က manage လုပ်ထားတာမသိဘဲနဲ့ဘာဖြစ်လို့သူ့ hijack လုပ်တာလဲဘာဖြစ်လို့သူ့ hack တာလဲပေါ့နော်ကျွန်တော်ထင်တာကတော့ဘသူရယ်လို့ targeted လုပ်ပြီးတော့ hack တာတော့မဟုတ်ဘူးညာသိလားဟိုရရင်ယူလိုက်မယ်ပေါ့ဟိုသူ့ account တခုရသွားတယ် okay ဝင်ကြည့်လိုက်တယ်ဘာတွေကို manage လုပ်နေလဲ YouTube တွေဘာညာအဲ့လိုဝင်ကြည့်လိုက်တယ်အရေးကြီးတဲ့ data တွေတွေ့မယ်ဆိုလို့ရှိရင်သူတို့ငွေညှစ်မယ်ဒါမှမဟုတ်ဒီ channel တွေဘာတွေတွေ့ပြီဆိုလို့ရှိရင်သူတို့နာမည်တွေပြောင်းတယ်ပုံတွေပြောင်းတယ်crypto scam တွေလွှင့်တယ်ဒါသူတို့လုပ်နေကြဘဲနဲ့တူပါတယ်ဆိုတော့ကျွန်တော်ဒီကနေပြီးတော့ဗာသင်ခန်းစာရလဲဆိုတော့ကို့မှာ YouTube channel ရှိတယ်ဆိုလို့ရှိရင်ဒါမှမဟုတ် Facebook page တစ်ခုခုရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီ owner ရဲ့ account ပေါ့နော် admin ရဲ့ account ပေါ့အဲ့ဒါကိုပဲခိုင်အောင်လုပ်ရမှာမဟုတ်ဘူးသိလား editor တွေပေးထားတယ်ဆိုရင်အဲ့ဒီ editor တယောက်ချင်းစီရဲ့ account security manager တွေပေးထားတယ်ဆိုလို့ရှိရင်လည်းအဲ့ manager တယောက်ချင်းစီရဲ့ account security အဲ့ဒါတွေအကုန်လုံးကကိုယ့်ရဲ့ account security နဲ့ထပ်တူအရေးကြီးတယ်တကယ်တမ်းက protocol တစ်ခုရှိရမှာပေါ့နော်ဒီလိုမျိုး two factor authentication မရှိရင်ဒီလိုမျိုး advanced security feature တွေမ on ထားရင်ငါတို့ရဲ့ page ငါတို့ရဲ့ channel ကိုမကန်ရဘူးဆိုတော့ protocol လေးတစ်ခုရှိရမှာပေါ့အဲ့ဒါကျွန်တော်တို့ဘက်ကလိုသွားတဲ့လိုအပ်ချက်ပေါ့နော်ပြီးတော့ဟိုတကယ်တမ်းဆိုဗျာသူဆိုလို့ရှိရင်ကျွန်တော်တို့ TBH Labs မှာအလုံးမလုပ်တော့ဘူးပေါ့နော်အဲ့ဒါကိုဖြုတ်ဖို့မေ့နေခဲ့တာပေါ့နော်အဲ့ဒါကြတော့ဒါကျွန်တော်တို့ဘက်ကလိုသွားတဲ့လိုအပ်ချက်ပေါ့ဆိုတော့ထားပါတော့နော်သူ့လိုမျိုးမဟုတ်ဘဲနဲ့နော်သူကတော့သူ့ account hijack အလုပ်ခံလိုက်ရလို့ထားပါတော့သူ့လိုမျိုးမဟုတ်ဘဲနဲ့ဟိုတောက်ကျင်မကောင်းတဲ့ကောင်တစ်ကောင်ကနော်ကိုကြည်မိရလို့ဒါမှမဟုတ်ကိုနဲ့ရန်ဖြစ်ပြီးတော့ပဲဖြစ်ဖြစ်အဆင်မပြေလို့ပဲဖြစ်ဖြစ်ဗျာကိုရီစီမှာမလုပ်တော့ဘဲနဲ့ထွက်သွားပြီးတော့မှကိုအဲ့လိုလုပ်မယ်ဆိုလို့ရှိရင်လုပ်ချင်လုပ်လို့ရတယ်ဗျာသိလားဆိုတော့အဲ့ဒါမျိုးကိုလည်းတစ်ချက်သတိထားဖို့လိုတယ်ကိုရဲ့ channel ရဲ့ owner တွေ manager တွေ admin တွေ editor တွေအဲ့ဒါတွေကိုသိချာစောင့်ကြည့်ဖို့လိုတာပေါ့ပြီးတော့ဒီ channel ကိုပြန်ရခြင်းပေါ့နော်သူတို့ကနာမည်လည်းမပြောင်းပေးထားဘူး logo လည်းမပြောင်းပေးထားဘူးဒီဘယ်လိုလုပ်သွားတယ်ဆိုတော့ hijack ကဘာတွေလုပ်သွားတယ်ဆိုတဲ့ list ကိုကျွန်တော်တို့ YouTube ကပေးတယ်ပြီးတော့ဒါကိုကိုယ့်အတကူပြန်ပြောင်းလိုက်ပေါ့ဆိုပြီးတော့ဒီတိုင်းပြန်ပေးလိုက်တယ်
ဆိုတော့အဲ့မှာသတိထားမိတာပါလဲဆိုတော့ကျွန်တော်က Facebook မှာသာ blue mark မရတာလေYouTube မှာ verify ဖြစ်နေပြီဒါပေမဲ့အဲ့ verification လည်းပြုတ်သွားတယ်ဒါပေမဲ့အဲ့ဒါကတော့ကျွန်တော်တို့ပြန်ပြီးတော့ရှောက်လိုက်တယ်ပေါ့နော်ပြန်ပြီးတော့တောင်းလိုက်တယ်ဆိုတော့ verification တော့ပြန်ရပြီကိုနာမည်ဘာညာပြန်ပြောင်းလိုက်ပြီးတော့မှ verification ပြန်တောင်းတာပေါ့ဆိုတော့အဲ့ဒါတော့ရသွားပြီဆိုတော့ကဲအခုကတော့အကုန်လုံးတော့ပြီးသွားပြီဗီဒီယိုတွေလည်းကျွန်တော် public ပြန်လုပ်ပေးထားပြီဆိုတော့အရင်တုန်းက stage အတိုင်းပြန်ရောက်ပြီလို့တော့ပြောလို့ရတာပေါ့နော်အကုန်လုံးအဆင်ပြေသွားပြီပေါ့ okay ဆိုတော့ကဲဒီလောက်ပါပဲဒါတော့ကျွန်တော်ရဲ့ story လေးပေါ့နော်ဘာတွေကျွန်တော်တို့ဘက်ကအားနေချက်ကြောင့်ဘလူတွေကြောင့်ဘယ်လူဖိုးကနေပြီးတော့ဘလူ hack ခံလိုက်ရကြောင်းပေါ့နော် hack ခံလိုက်ရစားတဲ့ hijack အလုပ်ခံလိုက်ရကြောင်းပေါ့အဲ့ဒါလေးကိုလာပြောပြတာပါကျေးဇူးအများကြီးတင်ပါတယ်တခုသတိထားမိတာအဲ့ဒါကြာသွားတော့မှပဲပေါ့နော်ကိုယ့်ရဲ့ YouTube ကနေပြီးတော့ကြည့်နေသူတော်တော်များပါလားဆိုတော့ဟိုသဘောပေါက်တယ်ပေါ့နော်ဆိုတော့အားလုံးကျေးဇူးအများကြီးတင်ပါတယ် YouTube ကအားပေးတာပဲဖြစ်ဖြစ် Facebook မှာအားပေးတာပဲဖြစ်ဖြစ်ကျေးဇူးတင်ပါတယ် Okay နောက်နေ့မှတွေ့တော့